မင်္ဂလာပါအစောရှိယူကျချက်နဲ့ကနေပြန်လဲကြိုဆိုလိုက်ပါရစေဒီတစ်ခါပြောပြပေးမှာကတော့အိုမီခရွန်မျိုးစိတ်ကဘယ်လိုလူတွေကိုကူးစက်လဲဆိုတာကိုပါဒီဇင်နေမဲ့မိကုံးတွေအတွက်နောက်ဆုံးရအချက်အလက်တွေကိုသိရှိနိုင်စေဖို့ဒီဆောင်မကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Omicron variant ဆိုတာမျိုးဗီဇပြောင်းလဲမှုတွေအစဉ်အဆက်လှုပ်ဆောင်ထားတဲ့ကိုဗစ်မျိုးစိတ်တစ်မျိုးပါ။တောင်အာဖရိကဒေသတွေမှာစတင်တွေ့ရှိခဲ့တာဖြစ်ပြီးအခုထိတွေ့ရှိခဲ့သမျှကိုဗစ်ဗိုင်းရပ်စ်မျိုးစိတ်တွေထဲမှာမျိုးဗီဇအများဆုံးပြောင်းလဲထားတဲ့မျိုးစိတ်တစ်ရပ်ပါ။အဖာ၊ဒယ်တာ၊ဂမ်မာမျိုးစိတ်တွေနောက်မှထွက်ရှိလာတဲ့မျိုးစိတ်တစ်ရပ်ပါ။အခုတွေ့ရှိတဲ့က
ကိုအကောင်းဆုံးရှောက်တိမ်းနိုင်ပွဲရှိပါတယ်။ Omicron ဆိုတာမျိုးဗီဇပြောင်းလဲထားတဲ့ COVID မျိုးစစ်သစ်တစ်မျိုးဖြစ်တာကြောင့်ကူးစက်ပုံကတော့အရင် COVID virus တွေကူးစက်တယ်လို့ပဲယောဂဘူရှိသူနှာခြေချောင်းဆိုးတာကနေထွက်လာတဲ့ဒရီအစားနာတွေယောဂဘူရှိသူကန်တဲ့ထိတွေ့ထားတဲ့ပစ္စည်းတွေအများသုံးဘတ်စကာကယ်ယူပို့ဆောင်ရေးယာဉ်တွေအများသုံးအသုံးဆောင်တွေယောဂဘူရှိသူနဲ့အနီးကထိတွေ့မိတာတွေကနေတဆင့်ကူးစက်နိုင်ပါတယ်။ကူးစက်နှုန်းကတော့အရင်ဒေတာမျိုးစိတ်ထက်ကူးစက်နှုန်းတော်တော်လေးမြန်ပါတယ်။ COVID virus တွေထဲမှာအတစ်ထွက်ရှိလာတဲ့ Omicron မျိုးစိတ်ကပိုပြီးကူးစက်နှုန်းမြန်တယ်လို့သူတည်တည်ရဲ့လေးလာချက်တွေအရာသိရပါဗျ။နောက်ထပ်သတိထားရမယ့်တစ်ချက်ကအရင်ကိုဗစ်မျိုးစိတ်တွေရောကတခါကူးစက်ဖြစ်ပွားသူတွေမှာထက်မှန်ကူးစက်ခံရတာမရှိသလောက်နည်းခဲ့ပေမဲ့ဒီမျိုးစိတ်မှာတော့ယောဂဖြစ်ဖူးသူတွေမှာကူးစက်ခံရနိုင်ခြေပိုများနေတယ်ဆိုတာပါ။လက်ရှိရလဒ်တွေအရတောင်အာဖရိကဒေသမှာရှိတဲ့ကိုဗစ်ဖြစ်ဖူးသူတွေမှာအိုမီကရွန်မျိုးစိတ်ကူးစက်မှုပိုများနေပါဗျ။မျိုးဗီဇပြောင်းလဲမှုများစွာလုပ်ထားတဲ့အတွက်ဒီမျိုးစိတ်ကကူးစက်ခံရဘူးသူတွေရဲ့ကိုယ်ခံ access တွေကိုလည်းကောင်းကောင်းရှောင်တိမ်းနိုင်ပြီးနောက်ထပ်ကူးစက်ခံရတာဖြစ်နိုင်ပါတယ်။ Omicron ကတော့ကိုဗစ်ဖြစ်ဘူးသူတွေမှာကူးစက်ခံရနိုင်ခြေကပုံမှန်ထက် 2.4 ဆလောက်ပိုများနေပါတယ်။အရင်မျိုးစိတ်တွေရောကတော့ကိုဗစ်ကူးစက်ခံရနိုင်ခြေမြင့်သူတွေကကလေးငယ်တွေ၊တကြီးရွယ်ဦးတွေ၊နာရရှိယောဂအခန်းရှိသူတွေ၊ကိုယ်ခံအားနည်းသူတွေ၊ကိုယ်ဝန်ဆောင်မှုမီတွေလို့ဆိုပေမဲ့အခုမျိုးစိတ်မှာတော့ယောဂကူးစက်ခံရနိုင်ခြင်းမြင့်သူတွေထဲမှာကိုဗစ်တကြိမ်ကူးစက်ခံရဘူးသူတွေကိုပါထည့်သွင်းဖို့လိုအပ်လာပါပြီ။ Omicron ကလည်းကိုဗစ်မျိုးစိတ်တစ်ရပ်ဖြစ်တာကြောင့်ကိုဗစ်ဗိုင်းရပ်စ်တွေကိုကာကွယ်သလိုမျိုးအပြင်ကပြန်လာတိုင်းလက်ဆေးတာ၊ပိုးတက်တာ၊အရဝိရုတစ်ခုခုကိုကင်တွယ်ပြီးတိုင်းလက်ဆေးတာ၊အပြင်သွားတိုင်းပါးစပ်နဲ့နှာခေါင်းစည်းတက်စင်တာ၊မလိုအပ်ဖဲအပြင်မသွားတာ၊လူစုလူဝေးရှောင်တာ၊အာဟာရပြည့်ဝအောင်စားတာတင့်တင့်နဲ့ကိုလက်လှူရှာမှုလုပ်တာအေးဝအောင်အိတ်တာကာကွယ်ဆေးထိုးတာနှစ်ကြိမ်လုံးပြည့်အောင်ထိုးပါလိုအပ်ပါကဘူစတာထပ်ထိုးပါတကူရေတန်ရှင်းရေဂရုစိုက်တာမျိုးလုပ်ပြီးကာကွယ်ပေးဖို့လိုပါတယ်ဒီဆောင်မကို Hello Hey Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်